ဒီတပတ်ထင်းထွက်ပေါ်လာတဲ့သတင်းတွေထဲမှာအီယံဝရီသတင်းဌာနကရေးသားဖော်ပြခဲ့တဲ့စစ်ကောင်စီနဲ့တနမတ်ဆန့်ရေးကိုဂျပန်နိုင်ငံကအစစ်နှိမ်ချလိုက်တဲ့သတင်းဟာနိုင်ငံ၏အကဲခတ်တွေကြားမှာစိတ်ဝင်စားပွဲကိစ္စဖြစ်ခဲ့ပါတယ်လက်ရှိတန်မန်မစ္စတာအီချီရိုမာရူယာမာဟာမကြခင်တက်တန်းကုန်လုံးမှာဖြစ်လို့သူ့နေရာမှာဒုတိယတက်တန်းဖြစ်တဲ့တန်ယုံယာယီတာဝန်ခံနဲ့အစားထိုးမယ်လို့ဆိုပါရင်ဂျပန်နိုင်ငံဟာအမေရိကန်အိန္ဒိယအော်စတြေးလျနိုင်ငံတွေပါဝင်တဲ့လေးနိုင်ငံလုံးချုပ်ရေးဆိုင်ရာမဟာမိတ် UAD မှာအဖွဲ့ဝင်နိုင်ငံဖြစ်ပြီးမကြခင်ကပဲစကောင်စီကိုဂျက်လီရင်လောင်စာစီနဲ့လက်နက်တင်ပို့မှုမလုပ်ဖို့ထုတ်ပြန်ခဲ့ပါသေးတယ်ဂျပန်မြန်မာဆက်ဆံရေးဟာလွတ်လပ်ရေးအကြိုကာလကနေဒီကနေ့အထိသမိုင်းကြောင်းအရရှေ့လျပြီးနီကက်တဲ့ဆက်ဆံရေးရှိခဲ့ပါတယ်1988ခုနှစ်ဆီယနာသိမ်းပြီးနောက်ပိုင်းမှာဂျပန်နိုင်ငံဟာမြန်မာနိုင်ငံကိုပေးနေတဲ့ချင်းဝေး ODA လုံးကိုရဆိုင်ခဲ့ပါတယ်။ဒါပေမဲ့အခုအညီ ODA grant နဲ့နည်းပညာအကူအညီတွေကိုတော့ဆက်ပြီးပေးအပ်ခဲ့ပါတယ်။ဒီကာလတွေဟာဂျပန်မြန်မာဆက်ဆံရေးအိပ်စက်ခဲ့တဲ့ကာလလို့ဆိုနိုင်ပါတယ်။နှစ်ဟောင်ပြည့်နှစ်အလယ်လောက်မှာဗိုလ်ချုပ်ကြီးခင်ညွတ်ရဲ့ဂျပန်နိုင်ငံခီးစဉ်အပြီးမှာတော့နှစ်နိုင်ငံဆက်ဆံရေးပြန်လည်လမ်းပွင့်လာပါတယ်။နိုင်ငံ၏အကူပြောင်းကာလဖြစ်တဲ့2010ပြည့်နှစ်မတိုင်မီထိမြန်မာစစ်ကောင်းဆောင်တွေရဲ့တရားဝင်ချစ်ချည်ရေးဂျပန်ခီးစဉ်တွေအကြိမ်ကြိမ်ရှိခဲ့ပါတယ်။ဒါပေမဲ့ဂျပန်ဟာနာအဖဆစ်အစိုးရပေါ်ရဆိုင်ထားတဲ့ချင်းငွေကိုမပေးပါဘူး။ဦးသိန်းစိန်အစိုးရလက်ထက်2017နောက်ပိုင်းကျမှရဆိုင်ထားတဲ့တရားဝင်ဖွံ့ဖြိုးမှုချင်းငွေတွေကိုပြန်လည်ပေးအပ်ခဲ့တာဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်ရဲ့ NLD အစိုးရလက်ထက်မှာတော့ဂျပန်နိုင်ငံဟာမြန်မာနိုင်ငံရဲ့ထိတ်တန့်အလှရှင်နိုင်ငံဖြစ်လာသလိုယင်းနှိမ့်နံမှုများပြတဲ့နိုင်ငံတစ်ခုဖြစ်လာပါတယ်။2021ခုနှစ်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဂျပန်အစိုးရဟာစစ်အာဏာသိမ်းမှုဆန့်ကျင်ရေးဆန္ဒပြသူတွေကိုစစ်ကောင်စီကအကြမ်းဖက်နှိမ်နှင်းခဲ့တဲ့အပေါ်တည်တင်ရှုံချမှုတွေဒေါအောင်ဆန်းစုကြည်အပါအဝင်ဖမ်းဆီးထားတဲ့သူတွေကိုပြန်လွှတ်ပေးဖို့နဲ့ဒီမိုကရေစီပြန်လည်ထိန်းသိမ်းဖို့တောင်းဆိုမှုတွေရှိခဲ့ပါတယ်။ဂျပန်အစိုးရဟာစစ်အာဏာသိမ်းမှုအပေါ်တင်းမာတဲ့သဘောထားကိုမပြသခဲ့ပေမဲ့စစ်ကောင်စီကိုလည်းတရားဝင်အစိုးရအဖြစ်အတိအမှန်မပြုခဲ့ပါဘူး။ဒါကလည်းဂျပန်အနေနဲ့ဆဲဆူးနှပောင်များစွာတိစောက်ထားရတဲ့ဆက်ဆံရေးတံတော်မှကိုရှောင်ရှားလိုတဲ့သဘောဖြစ်ပုံရပါတယ်။ပြီးရောဂျပန်နိုင်ငံဟာမြန်မာနိုင်ငံမှာပြစ်မှတ်မြောက်ယင်းနှိမ့်နံမှုအများဆုံးနိုင်ငံဖြစ်ပေမဲ့အနောက်နိုင်ငံတွေလိုပိတ်ဆို့တံခတ်မှုတွေမလုပ်ခဲ့ပါဘူး။ဒါပေမဲ့အကူအညီတွေအလုံးကိုဆိုင်းငံ့ခဲ့ပါတယ်။မြန်မာနိုင်ငံရဲ့ပထမဆုံးဂျိုဒုကိုလည်းဂျပန်နိုင်ငံကနိုင်ငံတကာအာကတစခန်းမှာထိန်းသိမ်းထားခဲ့ပါတယ်။အနာသိန်းစာအပီလာလယ်မှာရန်ကုန်မြို့ကမြန်မာနိုင်ငံဆိုင်ရာဂျပန်တနမန်တွေနေထိုင်ရာရွှေတောင်ချားမှာရှိတဲ့ Prestige Resident Condo ကိုဝင်စီးရာမှာဂျပန်တနမန်တွေနေထိုင်တဲ့အခန်းနဲ့ဂျပန်အပီပီဆိုင်ရာပူပေါင်းဆောင်ရည် Agency ဂျက်ကာကအရာရှိတွေရဲ့နေအိမ်အခန်းတွေကိုပါစစ်ကောင်စီတွေကဝင်စီးခဲ့ပါတယ်။ဒီကိစ္စအပေါ်ဂျပန်နိုင်ငံသားရေးဝန်ကြီးဌာနကတန်အမတ်နေအိမ်နဲ့ခနာကိုတွေကိုဝင်ရောက်ရှာဖွေတာဟာတနမန်ဆက်ဆံရေးဆိုင်ရာအကာအကွယ်ပေးထားတဲ့ Vienna သဘောတူညီချက်ကိုချိုးပေါက်တယ်ဆိုပြီးအနာသိန်းစစ်ကောင်စီကိုကန့်ကွက်ခဲ့ပါတယ်စစ်ကောင်စီဟာအာနာသိမ်းပြီးမေလဆန္ဒပြပွဲမှာတည်င်းရှူနေတဲ့ဂျပန်တည်င်းထောက်ယူကီကီတာဆူမီကိုမမှန်တည်င်းတွေဖြန့်ဝေရဆိုပြီးဖမ်းဆီးခဲ့ပါတယ်ယူကီကီတာဆူမီဟာအာနာသိမ်းပြီးနောက်ပိုင်းပထမဆုံးအဖမ်းခံရတဲ့နိုင်ငံခြားတည်င်းထောက်ဖြစ်ပါတယ်ဂျပန်နိုင်ငံရဲ့ဖိအားနဲ့မြစ်တာရက်ခံမှုတွေကြောင့်စစ်ကောင်စီဟာအမှုရုပ်သိမ်းပြီးပြန်လွတ်ပေးခဲ့ပါတယ်ဒီကိစ္စတွေဖြစ်ပြီးအော်ဂုတ်လမှာတော့ဂျပန်နိုင်ငံဟာစစ်ကောင်စီကဆေလွတ်မဲ့တန်အရာရှိနှစ်ဦးရဲ့ပြည်ဝင်ခွင့်ဗီဇာကိုညှင်းပယ်ခဲ့တယ်လို့2023ခုနှစ်ပညာသင်နှစ်ကစပြီးစစ်ကောင်စီတပ်ကကျောင်းသားသစ်တွေကိုဂျပန်ကာကွယ်ရေးဝန်ကြီးဌာနနဲ့ဂျပန်ကာကွယ်ရေးတပ်ကတော်တွေမှပညာသင်ကြားခွင့်ကိုရဆိုင်ခဲ့ပါတယ်အဲ့ဒီနေ့ထဲမှာပဲရန်ကုန်မန္တလေးမြစ်ထားလမ်းအဆင့်နှစ်တည်းစီမံကိန်းအတွက်တရားဝင်ဖွံ့ဖြိုးရေးအကူအညီ ODA ကိုရဆိုင်ခဲ့ပါတယ်။2023ခုနှစ်ထဲမှာဂျပန်ကမြန်မာနိုင်ငံကိုလှူဒန်းခဲ့တဲ့ခရီးသည်တင်တင်မော်၃ဆင့်ကိုစစ်ရေးကိစ္စတွေမှာအသုံးပြုခဲ့တဲ့အတွက်ဂျပန်အစိုးရကကန့်ကွက်ခဲ့လို့စစ်ကောင်စီကလည်းသူတို့ထပ်ပြီးအသုံးမပြုတော့ပါဘူးလို့ဝန်ခံကတိပြုခဲ့တဲ့အထည်ဖြစ်ခဲ့ပါတယ်။ဒီနှစ်2024မှာနိုင်ငံခြားအဖို့ထစ်ဖြစ်ရဆုံးကိစ္စကတော့ဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးနေပါတယ်ဆိုတဲ့စစ်ကောင်စီဟာရန်ကုန်မြို့မှာဖွင့်လှစ်ထားတဲ့ Aaron Orange ဈေးဝယ်စင်တာရဲ့ Writer Mr. Kasa Matsuhiro Shigo မြန်မာနိုင်ငံအတွင်းစံစည်းနှုန်းကိုတတ်မှတ်ဈေးထက်ဈေးပိုတင်ရောင်းနေဆိုပြီးဖမ်းဆီးခဲ့တာပဲဖြစ်ပါတယ်နောက်ပိုင်းမှာ Mr. Kasa Matsuhiro Shigo စစ်ကောင်စီကထောင်နဲ့တစ်နှစ်ပြည့်တန်ချမှတ်ပြီးတဲ့နောက်ပြန်လွတ်ပေးခဲ့ပေမဲ့ဒီကိစ္စဟာမြန်မာနိုင်ငံမှာစီးပွားရေးလာလုံနေတဲ့ဂျပန်နိုင်ငံသားတွေကိုအချိန်မရွေးပုံမှန်တစ်ခုခုတက်ပြီးအရေးယူနိုင်ရဆိုတာကိုအချက်ပေးတယ်လို့ဖြစ်စေခဲ့ပါတယ်။ဒီလိုအနေထားရင်းကြောင့်စစ်ကောင်စီအာဏာသိမ်းပြီးနောက်ပိုင်းမှာဂျပန်ကုမ္ပဏီအချို့လုပ်ငန်းလျှော့ချတာ၊ရှေ့ပြောင်းတာမြန်မာနိုင်ငံကနေထွက်ခွာသွားတာတွေလည်းရှိခဲ့ပါတယ်။အထူးသဖြင့်ရန်ကုန်မြို့ကစစ်တပ်ပိုင်းစစ်တပ်ပိုင်းပြလိုက်နေရမှာဆောက်လုပ်နေတဲ့ဒေါ်လာ332တန်းတန်ဝိုင်းကွန်ပလက်စီမံကိန်း
ရန်ကုန်မြို့နယ်ကမြစ်ထားရုံကျုပ်ဟောင်းနေရာမှာဖော်ဆောင်နေတဲ့ Mitsubishi အုပ်စုက630ရာခိုင်နှုန်းပါဝင်ထားတဲ့ဒေါ်လာတန်း900တန်းရိုမစင်ထရယ်စီမံကိန်းတွေရထိုင်းသွားတာဟာစစ်ကောင်စီရဲ့ဝင်ငွေရလန်းကိုအကန့်အသတ်ဖြစ်စေခဲ့ပါတယ်မြန်မာနိုင်ငံမှာ2021ခုနှစ်အနာသိမ့်မှုအပြီးမှနိုင်ငံအများအပြားဟာစစ်ကောင်စီနဲ့တနမန်ဆက်ဆံရေးကိုနှိမ်ချဆက်ဆံလာကြပါတယ်။အထူးသဖြင့်အနောက်နိုင်ငံတွေဟာတရားဝင်မကျင့်ကြားထားပေမဲ့မြန်မာနိုင်ငံနဲ့တနမန်ဆက်ဆံရေးနှိမ်ချဆက်ဆံဖို့သဘောတူထားကြရလို့ဥရောပသမဂ္ဂအခြေစိုက်တနမန်တွေကထုတ်ဖော်ပြောဆိုတာတွေရှိပါတယ်။ဒါကြောင့်အနောက်နိုင်ငံတွေအပါအဝင်ဥရောပနိုင်ငံတွေရဲ့တနမန်အတိုင်းအဝိုင်းဟာမြန်မာနိုင်ငံကိုတန်မှတ်ကြီးအစ်စ်တွေကိုထပ်မံဆေးလွှတ်တာမျိုးမလုပ်ကြတော့ပါဘူး။စစ်ကောင်စီကိုတရားဝင်အတိမတ်ပြုမှုတွေဖြစ်လာနိုင်ပွဲရှိတဲ့သဘောတူစာချုပ်ထုတ်ဆိုတာတွေကိုရှောင်ရှားလိုရာကြောင့်လဲတန်ယုံယာယီတာဝန်ခံဒါမှမဟုတ်တန်ယုံအကြီးအကဲအဆင့်ကိုသာခန့်အပ်ကြပါတယ်။ဒါကြောင့်ဂျပန်နိုင်ငံကစစ်ကောင်စီနဲ့တနမန်ဆက်ဆံရေးကိုအဆင့်နှိမ်ချလိုက်တဲ့ကိစ္စဟာအနောက်နိုင်ငံတွေနဲ့အတူဂျပန်နိုင်ငံကလည်းအတူတူရည်ရည်အကြောင်းပြသလိုက်ကြပဲဖြစ်ပါတယ်။ဒီနှစ်မေလတုန်းကလည်းဂျပန်အစိုးရတာဝန်ရှိသူတွေဟာ NUG ကျန်းမာရေးနဲ့ပညာရေးဝန်ကြီးဒေါက်တာစောဝေဆို၊ကရင်အမျိုးသားအစည်းအရုံး KNU ဥက္ကဋ္ဌဘဒိုစောကွယ်ထူးဝင်း၊ကရင်အမျိုးသားနယ်ရွတ်ရဲပါတီ KNPP နဲ့ဂျာကလာကရင်အုပ်ချုပ်ရေးကောင်စီ IEC ဥက္ကဋ္ဌခူးဦးရင်းနဲ့ချင်းမျိုးသားတပ်ဦး CNF အထွေထွေတွင်မူစလိုင်းထလာဟီရိုနဲ့တရားဝင်တွေ့ဆုံခဲ့ပါတယ်။ချုံပြောရရင်တော့ဂျပန်နိုင်ငံရဲ့မြမအရေးပေါ်သဘောထားဟာပထဝီနိုင်ငံရေးနဲ့စီးပွားရေးကြောင့်အနောက်နိုင်ငံတွေလိုစစ်ကောင်စီနဲ့ဆက်ဆံရေးဖျက်တောက်တာစီးပွားရေးပိတ်ဆို့တံခါးတာမျိုးတွေလုံးမှမဟုတ်ပေမဲ့စစ်ကောင်စီကိုတလမန်ရေးရဖိအားပိတ်ဆို့ဆံမှုတွေနဲ့ဆက်သွားရမယ့်သဘောဖြစ်ပါတယ်။ဂျပန်နိုင်ငံဟာမြမနိုင်ငံနဲ့ပတ်သက်တဲ့ရည်တည်မှုတစ်ဖြည်းဖြည်းပြောင်းလဲလာတဲ့အခြေအနေကိုပြသနေရဖြစ်ပါတယ်။နှလုံးသားပုံစံနဲ့ဆက်ဆံရာကနေလမ်းခွဲထွက်လာနေပြီဖြစ်လို့ဂျပန်နိုင်ငံနဲ့စစ်ကောင်စီဆန်ရီဟာအနိုင်ဆုံးအနေအထားကိုရောက်နေပြီလို့ကောက်ချက်ချရမှာဖြစ်ပါတယ်။